ထိုက်တန်ရင်ရောက်လာမှာပါဘယ်ရာမှသိပ်ပြီးမျောလင့်မထားပါနဲ့မျောလင့်ထားသလိုဖြစ်မလာတဲ့နောက်ဆုံးကိုယ်ပဲခံစားရမျက်ရည်ကျခဲ့ရတာလေဘယ်ရာမှပုံသေးတွက်မထားပါနဲ့မင်းနဲ့ထိုက်တန်ရင်ရောက်လာမှာပါကိုချစ်တဲ့သူကိုပိုင်ဆိုင်ခြင်းဒါတဘာဝမဟုတ်လားကိုချစ်တဲ့သူကိုဆုံးရှုံးရမှာကြောက်နေလားမင်းနဲ့ထိုက်တန်ရင်ရောက်လာမှာပါတခါတလေမင်းနဲ့ထိုက်တန်တာတွေရောက်လာဖို့မင်းဘေးကမထိုက်တန်တဲ့သူတွေထွက်ခွာသွားတယ်လို့ပဲသဘောထားပါမင်းမျက်နှာတန်ဖိုးထားတဲ့မင်းမိတ်ဆွေတငယ်ချင်းတွေမင်းကိုစွန့်သွားမှာတွေးပူကြောက်နေလားမင်းသာအကောင်းဆုံးတငယ်ချင်းကောင်းပြီးသားသူဖြစ်ပါစေမင်းနဲ့ထိုက်တန်တဲ့လူတွေဟာမင်းသားရောက်လာမှာပါဒါကြောင့်ရင်ကလိုကလေးမဆန်ဖြစ်တော့ဘူးပြန်လာဦးမှလားလို့မမေးဖြစ်တော့ဘူးတချို့ငှက်တွေကအတောင်ညောင်းလို့ခဏလာနားယုံတက်တက်ဆိုတာသိလာခဲ့ပြီလေထိုက်တန်ရင်ရောက်လာလိမ့်မယ်လို့တွေးထားလိုက်တယ်အစင်ပြေလားလို့မမေးတော့ဘူးနေကောင်းလားလို့မမေးတော့ဘူးပျော်နေပြီလားလို့လည်းမမေးတော့ဘူးလက်တွဲပေါ်အစ်စ်ရနေပြီလားမမေးတော့ဘူးသူ့ဘဝနဲ့သူပျော်ပါစေအရာအလုံးဟာထိုက်တန်ရင်ရောက်လာမှာပဲလို့တွေးမိတော့တယ်ကိုကစိတ်နှစ်ပြီးချစ်ခဲ့ပေမဲ့ကိုဘေးနားကလူအလုံးဟာဘယ်ချိန်ပြောင်းလဲသွားမယ်ဆိုတာမသိတဲ့အတွက်မမျှော်လင့်ထားတော့ဘူးလေမျှော်လင့်ချက်နည်းလေလေပျော်ရွှင်မှုများလေလေပဲမဟုတ်လားမျှော်လင့်ချက်ဟာမသေးချာမရေရာတဲ့ပန်းတိုင်တစ်ခုလိုပဲအများကြီးဘယ်အရာကိုမှမျှော်လင့်မထားတတ်တာဟာစိတ်မပင်ပန်းစေတော့ဘူးလေဘယ်အတွက်နဲ့မှဝမ်းနဲ့မနေပါနဲ့တော့အရာအလုံးဟာမင်းနဲ့ထိုက်တန်နေရင်မင်းမောင်းထုတ်ရင်တောင်စွန့်ခွာသွားမှာမဟုတ်လို့မင်းသာအကောင်းဆုံးနဲ့အထိုက်တန်ဆုံးသူသာဖြစ်ပါစေမင်းနဲ့ထိုက်တန်တဲ့အရာတွေကမင်းလိုက်ရှာနေစရာမလိုပဲအလိုလိုရောက်လာပါလိမ့်မယ်မတန်တဲ့သူအတွက်မငိုပါနဲ့ခြံခုံတဲ့သူဖောက်ပြန်တတ်တဲ့သူအတွက်မငိုပါနဲ့မနှမျောပါနဲ့သူ့ရဲ့အကျင့်ဗီဇကိုမနောက်ကျခင်ပြသပေးတာကိုဝမ်းသာလိုက်ပါကျေးဇူးတင်ပါအချစ်တစ်ခုတည်းနဲ့အောက်ကျခံပြီးမတွေ့ကပ်ပါနဲ့တန်ရောစဉ်ကိုရှေ့တန်းတင်ပြီးခွင့်လွတ်လိုက်ဖို့လဲသေချာစဉ်းစားပါနောက်တစ်ခါမဖြစ်ဘူးလို့ဘသူကမှအာမမခံနိုင်ဘူးသူတို့ကဂရိသစ္စာတွေရဲ့အစစ်မှန်ကိုမသိသလိုအမှန်တရားတွေအမှားစကားတွေကိုလည်းနားမလည်ပါဘူးဒါကြောင့်ငိုယိုပြီးလိုက်ခံစားမနေနဲ့အိုလှအောင်နေအိုပျော်အောင်နေတက်တက်ရက်ရက်လေးနေမစားဘူးခဲ့တဲ့အစားအစာလေးတွေစားမဝင်ဘူးခဲ့တဲ့စားတောက်ဆိုင်ကိုဝင်ထိုင်ဇက်ကားလေးတွေကြည့်တချင်းလေးနားထောင်အလုတ်ပိုကြိုးစားပြီးတယောက်တည်းပေါ့ပေါ့ပါပါဖြတ်တန်းကိုပိုဂယူးဆိုင်ကိုပိုချစ်ပါကိုစီကိုအညစ်အကြေးပေးတဲ့သူတွေနဲ့ကင်းဝေးသွားခဲ့ရင်ကိုနဲ့ထိုက်တန်တဲ့တယောက်ကအလိုလျောက်ရောက်လာပါလိမ့်မယ်မထိုက်တန်တဲ့သူတွေအတွက်မငိုပါနဲ့အိုလှအောင်နေအိုပျော်အောင်နေကိုပိုချစ်မြတ်လို့ပါ